เจซูรอရှင်เอกมหาปานิฏฐะมโกสยารอพระอาจารย์อมราปุราမျိုးတွင်27ရက်ရှစ်လ50ခုနှစ်၌ဟောကြားဆုံးမတော်မူသောဓိပတိ၃ပါးထား၍တရားအထုတ်ရန်နှင့်ဝေဒနာနှင့်တဏှာကြားတွင်နိဗ္ဗာန်ရှာရန်တရားတော်အားလုံးမြင်ကြပါလိမ့်မယ်ဒီ၃ခုရှာထားတာမြင်ကြဘူးလားမြင်ပါဘူးဗျာတရားဆိုတာထူထောင်တဲ့မရပါဘူးလို့မှတ်ထားကြပါ วริยะอาศัยมายะเรโลกมาจาบาวริยะอาศัยได้ขาจ่อมังลีเล่นแตกไปอ่ะมันครับนี่มันนี่ก็เลยဆိုလို့ရှိရင်ဖြင့်มานะတော့มานะပဲတဲ့มานะပဲมานะဖြင့်냐တော့လဲနိဗ္ဗာန်ကျေးဇူးပြုတယ်มานะလို့မှတ်ရပါမှန်ပါဘူးကောင်းပြီဒါရင်ဒီနေ့ရက်တစ်ခါပြောတယ်ယခုတစ်ခါမှတ်မရအောင်လို့ထပ်ပြီးဒီကလာပြောပြန်တယ် တရားထုတ်တဲ့ပုဂ္ဂိုလ်များပါဖြစ်ပျက်ကိုရှုတဲ့ပုဂ္ဂိုလ်များပါမိမိကိုယ်ကိုအကြည့်ကဲထား၍တရားထုတ်ရမယ်မှန်ပါဘူးဘာလဲလုံးသူတော်ဘာကိုအကြည့်ကဲထား၍လည်းတရားထုတ်ရမယ်နှစ်နံပါတ်ကဘာလဲမြတ်စွာဘုရားတရားတော်ကိုအကြည့်ကဲထား၍လည်းတရားထုတ်ရမယ် 3 နံပါတ်ကပါတဲ့ဓမ္မတို့နှစ်နံပါတ်ကသုနံပါတ်ကသုနံပါတ်ကအကြီးကဲဆိုတာဓိပတိထားရမယ်အင်္ဂုတ္တဘာရီတော်မှာဤတိုင်းလာတဲ့အတွက်ဓမ္မတွေအားထပ်ပြန်ပြီးသတိပေးလိုက်ပါတယ်ဤသုံးခုနဲ့ ကျိုးစားကြမယ်ဆိုလို့ရှိရင်ဖြင့်ကြွိုက်တို့ဒကာတော်တို့လုံးစုံကုန်လာဘူးလို့နေရာကြပါလိမ့်မယ်မှန်ပါဘူးလိုရာခီးပေါက်ရောက်ပါလိမ့်မယ်မှန်ပါဘူးမိမိကိုယ်ကိုကြည်ကဲထား၍တရားထုတ်ရမယ်ဆိုတဲ့တဏ္ဍဘတ်ကိုပြောပါမယ်အငုတ္တဘာရီတော်မှာတိက္ကဏိဘတ်အငုတ္တဘာတရားထုတ်နေသုံးမျိုးတဏ္ဍဘတ်ကဘာပါလိမ့်မလဲလို့မေးလို့ရှိရင်မိမိကိုယ်ကိုကြည်ကဲထားပြီးတရားထုတ်ရမယ် မိမိတရားထုတ်တာလေသာစရာမရှိလို့တရားထုတ်ကြရလည်းမဟုတ်ဘူးဝတ်စရာမရှိလို့တရားထုတ်တာမဟုတ်ဘူးအိညာနေရာမရှိလို့တရားထုတ်တာမဟုတ်ဘူးဖို့ဘဝဒီဘဝရောက်ရှင်လို့တရားထုတ်တာမဟုတ်ပါဘူးအဲဒီလိုစိတ်ထဲမှာအောင်းမရပါဘူးဟောဘဝစရာစားစရာနေစရာထိုင်စရာဟောဘဝဒီဘဝလိုချင်လို့တရားထုတ်တာမဟုတ်ဘူးဇာတိစရာမရဏဆိုတဲ့ဘေးသုံးဘေးကို မတွေ့ခြင်းမကြုံခြင်းလို့တရားထုတ်တာအဲ့ဒါကိုမိမိကိုယ်ကိုမြောက်ပင်ပြီးဒီကလာထားရမယ်မဟုတ်လားငါထုတ်တာဒီစားစရာမရှိလို့တရားထုတ်တာမဟုတ်ပါဘူးမိမိကိုယ်ကိုမန္တာလေးတင်ရမန္တာအဓိပတိထားရမယ်ဝတ်စရာမရှိလို့တရားထုတ်တာမဟုတ်ဘူးနေစရာထိုင်စရာမရှိလို့တရားထုတ်တာမဟုတ်ဘူးဖို့ဘဝဒီဘဝရောက်ခြင်းလို့တရားထုတ်တာမဟုတ်ပါဘူး ဇာတိဇရာမရဏတို့ကိုကျော်လွန်ခြင်းလို့တရားထုတ်တာဤကဲ့သို့ဓမ္မရဲ့စိတ်ထဲမှာထားပြီးဒီကလာဇာတိဇရာမရဏကိုသာဖြင့်ကျော်လွန်ခြင်းလို့အားထုတ်တာတခြားသောအကြောင်းဘာမှမရှိဘူးဒါကိုသာလင်လိုချင်တာအဓိကပဲဆိုပြီးအားထုတ်လို့ရှိရင်မိမိကိုယ်ကိုအဓိပတိထားပြီးဒီကလာ အကြီးကဲထားပြီးဒီကလာအားထုတ်တဲ့တွေ့ဝရိယပြန်တံပြီးဒီကလာမဲ့ညာပေါ်နိုင်တယ်မှန်ပါပါဘုရားဝရိယပြန်တံပြီးပါတယ်မဲ့ညာပေါ်နိုင်တယ်တဲ့ဒီကလာဓမ္မတို့ဒါကဘယ်လိုအဓိပ္ပာယ်ထားတာပါလိမ့်ဒီနံပါတ်သဘောကျအဲ့ဒါတရားထုတ်ရင်များဒီကလာဓမ္မတွေသန္တာမှာတဲ့ဒီအာမထုတ်ခြင်းတဲ့ဝရိယများရော့လာလို့ရှိရင်မင်းဒီ သာဇာမရှိလို့တရားထုတ်တာမဟုတ်ဝဆရာမရှိလို့တရားထုတ်တာမဟုတ်နေစရာတိုင်းစရာမရှိလို့တရားထုတ်တာမဟုတ်ဘူးဟောဘဝဒီဘဝရောက်ရှင်းလို့တရားထုတ်တာမဟုတ်ဘူးမင်းတွေကလည်းရှင်ဇာတိစရာမရဏကိုကြောက်လွန်ရွံ့လွန်မုံလွန်လို့မတွေ့ခြင်းမကြုံခြင်းလို့တရားထုတ်တာပဲဆိုပြီးဒီကလာဝရိယပြင်းထန်ပြီးအားထုတ်လိုက်လို့ရှိရင်ဖြင့်ဒီဘဝမင်းညာဘုံညာရရွေ ဒုက္ခခတ်သိမ်းငြိမ့်ပါလိမ့်မယ်လို့ဘုရားကတင့်တယ်ဗာအဖြေပေးလိုက်မှန်ပါဗျာသဘောကျကြပါလားကျပါဗျာဘာအဖြေပေးလိုက်ပါလဲတင့်တယ်ဗျာ
ပါမရဖြစ်ပြလိုက်ပါလေဒီဘုရားဒုက္ခတတ်တယ်ရှင်အဲမိမိကိုယ်ကိုယ်ဒီပြီသာပြီအားထုတ်ရမယ်ပရမဂုဂုကိုယ်တော်ဖြင့်ငါးဒီစားရသောဇန်နေရဘောဆရာချုပ်ဆရာမရှိလို့တရားထုတ်တိမဟုတ်ဘူးဟောဘောဒီဘောလို့ရှိလို့တရားထုတ်တိမဟုတ်ဘူးဆိုပြီးအားထုတ်တယ်တဲ့ဟုတ်ကဲ့တော့အားထုတ်နေတော့ဘုလားဘုရောတခါတိုက်တို့တခါကျွဲတို့လူချင်းရခြင်းတဲ့စိတ်ကလေးပေါ်လာမယ်ဆိုပါတော့ဗျာငါဘာယုံက
ဝိညာဉ်ဝိတ္တဆိုတဲ့သူတို့ကညာညာကျန်တဲ့စိတ်တွေပေါ်လာမယ်ဆိုပါတော့မှန်ပါဘူးအာထုယံအာထုယံဈာထုလာမှာပေါ့ဗျာမှန်ပါဘူးအာထုယံဈာထုလာခဲ့လို့ရှိရင်တရားဓမ္မတွေအော်မင်းဒီကားလို့ရှိရင်အရှက်ကြောင့်မရှိလိုက်တာလို့ကိုယ့်ကိုယ်ကိုမိပါတွန်ပါတယ်မှန်ပါဘူးဘယ်လိုမိရမတွန်ရမလဲတော့ဝိညာဉ်ဝိတ္တဆိုတဲ့ဇောတာအနုဇောဝန်လာတယ်ဝိညာဉ်ဝိတ္တ ဝိညာဉ်ဝိတ္တဆိုတဲ့ဒေါသအကျဉ်းစားဝင်လာတယ်မင်းတရားထုတ်နေတာစိတ်သမဲဝင်လာတဲ့ဝိတ္တတွေကတော့သူတော်ကောင်းအလုတ်ဟုတ်ပါရဲ့လားလို့ကိုယ့်ကိုယ်ကိုမေးအဲ့ဒါမင်းကထိုင်ပုံကတော့သူတော်ကောင်းအလုတ်သူများကကြည့်လိုက်ပြန်လို့သူတော်ကောင်းအလုတ်မင်းဝင်နေရှိတာတွေကတော့လောဘရဲ့ဒေါသအနုဇာရဲ့ဒေါသအကျဉ်းစားရဲ့ဝင်လာတယ် မင်းကွာရှက်ကြောင်မရှိလိုက်တာမင်းကမသိဘူးထင်လားမင်းကိုယ်ဆောင်နက်ကသိတယ်မင်းတရားထုတ်တာမဟုတ်ဘူးဆိုတာသဘောကျလားကျပါပါဘုရားသိတယ်ကိုယ်ဆောင်နက်ကသိတယ်ဆိုတော့ကိုယ့်ကိုကြောက်ရှက်တာမင်းကိုယ်ဆောင်နက်ကသိတယ်သူတော်ဘာစိတ်ကိုသိတတ်တဲ့နတ်တွေကလည်းသိတယ်ကွာလို့သူမြည်တွန်ပေးရပါပါဘုရားတရားထုတ်နေတဲ့ခန္ဓာကိုယ်ကတော့ ဒါရမကသေးဘုရားဘိညာရတဲ့ပုဂ္ဂိုလ်တွေကမင်းတရားထုတ်နေမှာမင်းသဏ္ဍာန်မှာဝိတ္တတွေဘယ်လိုဝင်နေအာဟုတုကြီးတွေကနေတယ်ဆိုတာမင်းမြင်ကြပါတယ်။ဆိုပြီးသူတော်ဘာငဲ့ပြီးဒီကလာဟာအလုံးလုံးနေတာကသူတော်ကောင်းလို့ဝင်လာတဲ့တရားတွေကလောဘဒေါသအနုဇာအယဉ်စားတွေဝင်လာတယ်။ဒါကြောင့်မင်းဒီကလည်းရှင်ဖြင့်အရှက်ကြောင့်မရှိတဲ့ပုဂ္ဂိုလ်ပဲလောကကြီးတွေလည်း မင်းမရှက်ဘူးလောကသူမြင်ငါမြင်လည်းမင်းမရှက်။တန်တရားကိုလည်းမင်းမကြောက်။မင်းအတဲဖြစ်မှာကလားဆိုပြီးဒီကလာဒါတွေကိုဖြစ်ပြရှုပြပါ။ဒေါသဝင်လာရင်ဖြစ်ပြပါ။ဒေါသအနုဇာဝင်လာရင်ဖြစ်ပြပါ။ဒေါသခိုက်ကြမ်းကြမ်းဝင်လာရင်ဖြစ်ပြပါ။ရပြရှုပလိုက်တဲ့အခါကျတော့အိဋ္ဌာနဲ့မက်ကသွားဖြစ်။ဒီလို ဝင်လာတဲ့အချိန်မှာဖြတ်ပြီးဒီကလာဒီလိုရှုလိုက်လို့ဝရိယတိုးပြီးဆရာဘုန်းကြီးပြောတဲ့အချိန်ရှုလိုက်လို့ရှင်းရင်လေတဲ့သူတော်ဘာကိုရှက်တာပန်မယားကိုကြောက်တာနဲ့ပဲမင်းညာဖုန်ညာတကယ်ကျွဲဖိုက်သွားကြတယ်ဗျာဘုရားတော်ရင်ဝင်လာရင်လေမှန်ပါဘူးကဲပြင်တတ်ကြပါဘူးပြင်တတ်ပါဘူးဒါကသူတော်ဘာကိုအဓိပတိထားပြီးကြိုးစားတယ်မှန်ပါဘူးဘေးကလူတွေနတ်တွေပြမာတွေသူတော်ဘာစိတ်သိတာတွေ ဒီအရေကိုငဲ့ကွက်ပြီးကြောက်ရှက်ပြီးဒီကလာဒီကကျွေးအာထုတ်တာပါမှန်ပါဘူးဒါပြန်သူတော်ဘာကိုကြီးကဲထားရေတရားထုတ်လို့ရှိရင်လေဒီဘဝမဲ့ညာဖွညာဒုက္ခခတ်သိငိမ့်နိုင်တယ်လို့ဘုရားကဟောပြန်မှန်ပါဘူးဘယ်နှချက်ရှိတော့မှန်ပါဘူးမကြပါမကြပါဒကာဓမ္မတို့တရားအာထုတ်တိုင်းဝင်တဲ့ရန်သူကိုခြေပုံးပြနေတာလို့ဖတ်လိုက်တာမှန်ပါဘူး ရကျွေးရေးမကြည့်ဘူးလားမကြည့်ပါဘူးဘုလားဘုလို့ရေးကြည့်ပါဆိုတော့ဒီပြန်ချိန်မှာတော့တောထနေလို့လာမမသိပါဘူးမှန်ပါဘူးအခုတော့တောရှင်းလုံးလာပေါက်လာတာဖြစ်လေတော့ကြောင့်သာယုတ်ဆိုးတယ်ဆိုတဲ့အဓိပ္ပာယ်ပြောရပါတယ်မှန်ပါဘူးသုံးနာဘကမြတ်စွာဘုရားတရားတော်ကိုအဓိပ္ပာယ်ထားပြီးအကြီးကဲထားပြီးကြိုးစားပါမှန်ပါဘူးရှင်းကြလားမှန်ပါဘူးသုံးနာဘကပါတယ်ရက်ပါဘုရားရေးကြည့်ပါဘုရား အဲ့တော့ဘောတဲ့တရားထုတ်ပါတရားထုတ်တော့ကိုယ့်ကိုယ်ကိုရှေ့ဥစွာမာနာလေးထားလိုက်တော့မင်းဒီစားစရာဝတ်စရာချုံစရာယုံစရာနေစရာထိုင်စရာဟိုဘဝဒီဘဝရောက်ရှင်ရကျွန်တော်မင်းအားထုတ်တာမဟုတ်ဘူးမှန်ပါပါဘုရားမြတ်စွာဘုရားတရားဟောတော်မူတဲ့
ตั๋วขาเจ้าบวชจารมอสมญัสสวะพะยาฮ้อတော်มูราก็ก้องสวะฮ้อတော်มูเนี่ยเตียตันเตติก็สระกูไรเมนเนี่ยเตียมาครับอากาลิก็สระอกุไม่ยายังกูโผยะเลยรู้ပြောတာมาครับอกุวิปัสสนาว่าวนลายังเลยရှင်อกุปริสัทธมุขะปัดเตเลยรู้ပြောတာตบอดจ้ะครับเอริတော့กูเมญัสสวะพะยาก็เลยก้องสวะฮ้อတော်เตียกูไรเมนอ่ะมั้ยรู้ฮ้อได้ไม่ได้เลยเปลี่ยนอีกพิธีการน่ะเนี่ยลูก ရှိလို့ရှင်ဘယ်မှာကောင်းတော်မူကောင်းစွာဟောတော်မူတဲ့တရားလဲမင်းဖြစ်တယ်ရောပါပါဘုရားကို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 မှန်ပါပါဗျာကောင်းစွာဟောတော်မူတဲ့တရားကလည်းမင်းဒီကားလို့ရှင်တရားထုတ်ရင်တောင်စိတ်မြောက်စိတ်တွေဝင်လာလို့ရှင်မင်းအတွက်တော့ကိုကောင်းစွာဟောတော်မူတဲ့တရားကလည်းပြည့်စရာပါပဲမှန်ပါဗျာဘုရားအဲ့ဒါအားလုံးရင်ကိုယ်တိုင်မြင်ရမယ်လို့ဟောတယ်လည်းမင်းမမြင်ဘူးဆိုတော့ ဖရာတော်မူတဲ့တရားဒီကားလို့ရှင်အပြည့်ကြီးပြည့်ရတော်တယ်ဆိုတော့ဖရာဒီနှခွန်တော်စကားမသုံးမှန်ပါဗျာနှခွန်တန်းနဲ့အမှန်သုံးတဲ့ကိုရိုလ်ကြီးတောင်မင်းကြတော့ပြည့်ရတယ်ဆိုတာမင်းပြည့်ဟာတည်ကြီးပါလားမှန်ပါဗျာတရားဒီပဋိဌာမှန်ပါဗျာတရားကဒီလိုရှိပါရဲ့တဲ့နဲ့မင်းမရဘူးဆိုတာဥစ္စာမင်းပြင်းလို့မင်းပြင်းလို့မင်းနေရာမကြလို့ဖြစ်တာပဲ ဆွဲချက်တင်ရမနော်ဘုရုဆွဲချက်တင်ရပါပါလေကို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 ဆွဲချက်တင်ရမယ်တဲ့ဒကာဓမ္မတို့ဘုရုဆွဲချက်တင်ရဘုရုအဲ့ဒါတပည့်တော်ဒကာဓမ္မတွေကပြောလိုက်တပည့်တော်အားထုတ်နေတာဗျာဖြစ်ပြက်ကလေးတွေတောင်မတွေ့သေးပါဘူးဆိုလို့ရှင်ဖြင့်ဘုရားတော်မူတဲ့တရားကကောင်းစွာဟောတော်မူတဲ့တရားမြင်ရမယ်လို့ဟောတာ ตันเตติก็ตัมมปฏิฏฐะโพสรคูไรเมียมันบ่ล่ะครับอากาลิก็คําเล่นอโจไปได้มั้ยครับเชชิ่มแม่บ่มีเชชิ่มนิพพานยะมั้ยครับเอ้ยปฏิก็เตียก็ขณะขณะขอนี่เด้ครับตุชุบาตุชุบาแล้วไม่ขอกูล่ะครับเออเตียก็อำมันขอได้เตียนี่แม่มามันเหมือนมุสรุษิ่มแม่เพียงขอบ่มาอยากกูสรุษแม่เพียงเพครับเตียฮอได้ปกูเตียอาชุบได้ปกูอิอเป็ดเพลุ ทรงเปลี่ยนเสร็จชะไล่ซ้ํามาครับเชี่ยมล่ะเชี่ยมล่ะตะนี้อาภิเษกแล้วแม้นี่ก็แล้วเช่นตุรวะตัตตะวันตะกระกานาคันยันดาตีจะตะเรตีตั่วขาเจ้าบกว่าดาธรรมเนี่ยเว้ยมันล่ะตันเตติก็อากาลิก็เนี่ยเว้ยตัตตะวันตะกระกานาคันยันดานี่ไม่ผิดจักล่ะผิดจักตุเนี่ยผิดจักไปซะเนี่ยแม้นจะมากว่าพระยาเจ้าหมู่เนี่ยเตียมันผิดอยากรู้เสร็จแล้วแม้นเปลี่ยนลูกแม้นเพียงลูกไม่ผิดจักเว้ยมันล่ะ ဒီကကြဘုရုကိုဆွဲချက်တင်ရမှာလားကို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 တင်တတ်ကြပါလားတင်တတ်ပါကိုကိုကိုဆွဲချက်တင်လိုက်စမ်းပါသူတစ်ပါးရကြပြီတမက်တခိုးလေးရကြနမက်တခိုးလေးရကြအားမလေးပါခိုးလေးပါရကြမင်းတော့မရဘူးလို့သုံးတယ်လို့ရှင်းဖြင့်တဲ့ဘုရားကဟောတော်မူတဲ့တရားကကောင်းစွာဟောတယ်မူတဲ့တရားလူရရမယ်လို့ပြောထားတဲ့တရားမင်းမရတာကတော့ဖြင့် မင်းနဲ့တန်းတူတယ်အကုန်ရပါရဲ့သားနဲ့မင်းမရတာကဖြင့်မင်းကိုကဖရာတရားသဘိမ့်မောက်ထားပြီးဒီကလာထားတဲ့အတွက်မင်းကထော်တော်ကန့်ကန့်လုံနေတဲ့အတွက်မရတာမင်းပြစ်ဖယ်လို့ဆွဲချက်တင်လိုက်ဆွဲချက်တင်လိုက်တော့မှကောင်းစွာဟောတော်မူတဲ့တရားကိုယ်တိုင်မြင်ရမယ်တရားအခါမင်းကျူးပေးရမယ်တရားလာပါရှိပါလို့ခေါ်တဲ့တရား ဒီတရားတွေဒီမှန်ပါရဲ့သားနဲ့မင်းမရတာဒီကားလို့ဆိုလို့ရှိရင်မင်းဝရိယညံ့လို့ဆိုပြီးဒီကလာတရားတော်ကိုဒီပဋိဌာပိတရားကရရမယ်ဆိုရင်သားနဲ့မင်းမရတာမင်းဝရိယညံ့လို့ပဲဆိုဝရိယတိုးချဲ့ပြီးဒီကလာဘုလာဘုဒ္ဓတရားတိုက်တို့တရားကျွဲတို့ကကြိုးစားလိုက်ပါမှန်ပါပါဒီလိုဆိုရင်ဇာတိဇရာမရဏဆိုတဲ့အဝိနာပဲသိပေးတွေဟာကုံလွန်မြောက်ပြီးဒီကလာတမတ်တဖို့ဆွဲရမယ်လို့အင်္ဂုတ္တပါဠိတော်
ကိုယ်ကိုယ်ဒီပတိထားသဖြင့်၎င်းမဖူရသူတော်ဘာကိုရှက်ကြောက်သဖြင့်၎င်းမဖူရညာစွာဘုရားတရားတော်ဒီအေကံကောင်းကျိုးကိုပေးနိုင်တဲ့တရားဖြစ်သောကြောင့်ဤတရားကိုယုံကြည်သဖြင့်အားထုတ်လို့ရှိရမဖူရမဖူရနိုင်တဲ့ဆိုတာပေါ်ဗလားဒါကြောင့်အဓိပတိဘယ်နှမျိုးတော့အကြီးမှုထားမှာဘယ်နှမျိုးတော့အဲ့ဒီ၃မျိုးနဲ့ကြိုးစားလို့ရှိရ ဘုန်းကြီးတို့ဒီကရမတွေဒီဘုရားမဆိုင်ဖို့ဆိုင်ဒုက္ခခတ်သိမ်းငြိမ့်ပါလိမ့်မယ်မှန်ပါဗျာရှင်းမလားရှင်းပါဗျာဂိုင်းဒါဖြင့်ထုံးစံတိုင်းပရိစ္ဆေသမုပ္ပါစကြသူမှန်ပါဗျာပရိစ္ဆေသမုပ္ပါစတော့
ကိုင်းရမရုဒီဘက်ကနှလုံးချတယ်မှန်ပါဘူးကိုင်းရမရုဒီဘက်ကနှလုံးချတယ်မှန်ပါဘူးဆုံးမချတယ်နော်အဆုံးကချလိုက်တော့တရားနာတာလေးရတော့ရှိလာတော့ဒီဘက်ကဘာပါလဲမှန်ပါဘူးအဲဇရာမရဏဥရဏသေးတာပေါ့ဇရာမရဏဒီဘက်ကနှလုံးကဘာတော့မှန်ပါဘူးမြန်မာလိုပြန်လိုက်တော့ဥရဏဟုတ်ကဲ့ဇရာမရု ဥရဏသေးတာဒီဒုက္ခသစ္စာဆိုတော့ခန္ဓာကိုယ်ရင်းကိုယ်ဒီအိုမှုလုံးနေတဲ့တေဇောရှိကြမရှိကြရှိပါဘူးဒါပြန်ရလက်ရှိခန္ဓာကိုယ်ကြီးဘာသစ္စာဒုက္ခသစ္စာတေဇောလေးစွန့်ကြည့်ပါဦးပူသေးတယ်ဖုတ်လားမှန်ပါဘူးပူရင်လောင်းနေသေးလို့ပဲမှန်ပါဘူးမရှိတော့လို့ရှိရင်ဖြင့်ထင်းကုန်လို့ရှိရင်ဖြင့်လောင်စာကုန်လို့သူမရှိတော့ဘူးမှန်ပါဘူးအဲဒီကြလာတဲ့ခါကျတော့ပေပြီလို့မတမောက်ကြဘူးလား လူသေးကြတာတကယ်ကျွဲအေးစွာမှန်ပါဗျာအင်းသေသောကအလုံးစရာကုန်လို့ပေါ့ဗျာမှန်ပါဗျာကောင်းပြီဒါဖြင့်ဒကာရမတို့တရားနာနေတဲ့ခန္ဓာကိုယ်ဟာဇရာမရဏမှာဟုတ်ကာယလားဟုတ်ပါဗျာဒါဖြင့်ဘာသစ္စာဒုက္ခသစ္စာအင်းသူများလားမိမိခန္ဓာလားမိမိခန္ဓာဘာသစ္စာပါဒုက္ခသစ္စာအင်းဒုက္ခသစ္စာနော် ကောင်းပြီဒါဖြင့်ဒုက္ခသစ္စာကဒုက္ခသစ္စာမှန်ပါဗျာဒုက္ခကရှင်ရာသစ္စာကမှန်ပါဗျာဒါဖြင့်အခုတရားနာနေတဲ့ယုံနံနေသည်သေသေးချာချာစဉ်းစားတော့အိုမှုတည်မှုတွေရှိနေတဲ့ခန္ဓာကြီးဖြစ်လေသောကြောင့်ဘာသစ္စာလဲဒါဖြင့်ခန္ဓာကဒုက္ခသစ္စာအခုပြောတဲ့ခန္ဓာတဲ့ကြည့်ပြောတဲ့ဉာဏ်ကမှန်ပါဗျာအင်းတခါကျွဲသစ္စာဘယ်နှပါးရလားပါဗျာ တရားနာနေတဲ့ခန္ဓာကိုယ်ကြီးကပါတဲ့သဘောကျကောင်းပြီဒကာရမတို့တရားနာစရှိသေးတဲ့သစ္စာဘယ်နှပါးရသဘောကျကောင်းပြီဒကာရမတို့တရားနာစရှိသေးတဲ့သစ္စာဘယ်နှပါးရသဘောကျဒီသစ္စာနှစ်ပါးကိုကုလဘုရုဒကာသိုက်တို့ဒကာကျွယ်တို့ဩဘဝတန္တရာကဒီသစ္စာနှစ်ပါးသာရခဲ့မယ်ဆိုလို့ရှိရင်ဖြင့် အိုမှုကိုလည်းအိုရာအိုချောင်းလုပ်တယ်လောက်ပါအောင်လောက်ပါအောင်တရားသေးချောင်းလုပ်တယ်မလောက်ပါအောင်အင်းအခုတော့အိုမှုတည်မှုနဲ့ကိုယ်ပိုင်နေရသည်ဖြစ်လေသောကြောင့်လောက်ခဲ့လို့နေရမှန်ပါအင်းဒါဖြင့်ဒီလိုကိုသစ္စာမသိခဲ့ဘူးမသိခဲ့ဘူးရှင်းကြရှင်းပါဘာမသိခဲ့တာသစ္စာမသိခဲ့တာဒါဖြင့်ယခုလက်ရှိခန္ဓာကြီးတဲ့အိုမှုဆိုတဲ့တေဇောသေမှုဆိုတဲ့တေဇောရှိပါရဲ့ရှိပါ นูโอก็อ่อยล่ะอ่อยเป็นมาก็เตชะล่ะเตชะครับเอ็งก็จังเล็กที่เตียนานณีได้ขันธ์นี้บาติสสะครับเอ็งขันธ์ก็ทุกข์ทิสสะพระพุทธเจ้าชี้ก็ล้ําเปล่าเลยสการะมะเนี่ยญาณะขันธ์ก็ได้ชี้ไล่จ้อนี้ญาณเลยก็บาบาเลยครับสการะชี้ก็ไม่อยากครับไม่อยากครับสการะไต่ไม่อยากครับอนุกะสการะมะเลยครับ ရှိကရခဲ့မယ်ဆိုလို့ရှင်တော့အိုချောင်းအလုပ်ကိုလုပ်ဖြစ်ပါဦးလုပ်ပါဦးသေချောင်းလုပ်ပါဦးအိုသေးတော့ဘာမှရှာမယ်မဟုတ်ဘူးအော်ဒါဖြင့်ရှိကမသိခဲ့လို့ပေါ့ရအခုတော့ဘယ်နဲ့နေရသိတာပါသစ္စာမက်ကရှင်းမလားရှင်းပါရဲ့သစ္စာဘယ်နှပါးသိသစ္စာသိပြောပါရဲ့မှန်ပါဗျာအမတန်ဗုဒ္ဓံသွားပြီတမန်ပါဗျာ ဒကာရမတို့အမတန်ဗုဒ္ဓံသွားပြီသစ္စာနှစ်ပါးကိုပဲရမှန်ပါဗျာကောင်းပြီဒါဖြင့်ဒကာရမတွေစဉ်းစားပါဦးအိုသေးဟာဘယ်ကလာတော့တဲ့ဒကာရမတွေဇာတိကဇာတိကလာတယ်ဆိုတော့ဇာတိကြောင့်ဇရာမရဏဖြစ်မှန်ပါဗျာဒါဖြင့်ဇာတိကသမှုရိယသစ္စာမှန်ပါဗျာဇရာမရဏကဒုက္ခသစ္စာဇာတိကသမှုရိယအင်း အရင်တော့ကသစ္စာဒုက္ခသစ္စာတပါးတည်းသိခဲ့ရခုတော့ဇာတိကပါသစ္စာတဲ့သိခဲ့ပါဘူးအင်းဒကာသိုက်တို့ဒကာကျွယ်တို့ဥလာဘူးတို့သမှုရိယသစ္စာလည်းသိသွားတယ်မှန်ပါဗျာခဏငါနှစ်ပါးနဲ့ပေါင်းတော့တပါးတို့မလားတို့ပါဗျာရှင်းမလားရှင်းပါဗျာဒါဖြင့်သစ္စာဘယ်နှပါးသိရသုံးပါးသိရမှန်ပါဗျာဒကာကျွယ်မှန်လိုက်တာမှန်ပါဗျာနောက်ကဒကာရမတွေ ကျေကျေနပ်နပ်မှတ်ထားကြအောင်အလွန်ရေးကြည့်လို့ပြောနေတယ်ဇာတိကဇာမရဏကအင်းဒါဖြင့်ဒကာရမတို့ဇာတိရှိလို့
They are marana phiya. Jadi jau. Tapi jau bara tamuriya desa. Phiya daga. Jadi jau sudo jau. Jadi ga. Phiya desa ya marana ga. Dekara maru. They are marana gule dukha desa lo di. Jadi gule. Di lonely ga. Ha da bien. Hoji do dekara maru. The Anaza, she was there. This is a Benabaku when ya. Tumbaku when ya. Shinjavala. This is a Benabaku when ya. Come here, the Prince of Mugwan needed. This I hope I did or you didn't horn it. The graduate of Maya. She didn't want my dad. I got a loba, Mother Moody at this. I don't want it. Moba, good. She young who did the Moody at this. I did. Ma Zadi young, but it. Zadi about this. Come here, the Ramar night. And the Aramari, who the Anna, the Machia Riva. Now, you bang, when you bang up, she did that. This up, Benavadia. เออตึกสาตุมาเตียတော့ตะกาเจอတော့ဇာတိမြလိုချင်သေးဇာတိမြဇာမရဏဟုတ်ပါဘူးအဲသူတို့မရှိရင်ကောင်းပါပဲသူတို့နှစ်ခုမြချုပ်သွားလို့ရှိရင်ဖြင့်ဒုက္ခချုပ်မှာပဲသူတို့နှစ်ခုချုပ်လို့ရှိရင်ဖြင့်လက်စာပံမြာစခန်းတတ်မှာပဲလို့မဆိုနိုင်ဘူးအော်အဲ့ဒီလိုမှန်နိုင်တာလေကနေရောတာတက်စာ ဘာကြသူတို့ကခုချုပ်သွားတဲ့သဘောလေးကိုသိတာဒီကားလို့ရှင်မဲ့နေတာသိတာပဲသူတို့ကခုချုပ်သွားရင်နေရာကြမှာပဲလို့ဒကာဓမ္မတွေစိတ်ကူးမပေါ်ဘူးသူတို့ကခုချုပ်သွားတာဒီဘာဆိုကြသူတို့ကောင်းပါပဲလို့သိတဲ့ညာကမဲ့တာပါဟောသစ္စာ၄ပါးသိပါပါဘောကလားသာတိနဲ့ဇရာမရဏချုပ်ရင်ဖြင့်ဒုက္ခသိမ့်မှာပဲလို့ ဒဂရမရိညာနဲ့မဝင်စားဘူးအင်းချုပ်ရင်ချုပ်ရသည်ချမ်းသာတဲ့နေရာပဲလို့မမှတ်နိုင်ဘူးအဲချမ်းသာတဲ့နေရာကဘာသစ္စာနေရာပါဟင်းချမ်းသာတဲ့နေရာရောက်မှအေးမှာပဲလို့သိလုံးလေးကနေရာပါဟောဒဂသိတ်မှန်ပါဘူးသစ္စာဘယ်နှပါးရနေပါရနေပါရရမလားရှင်းပါအဲ့ဒီလိုသိလို့ရှိရင်ဖြင့်တဲ့ဘုရားသခင်ကိုရမြတ်ကြီးဒီနေ့ကပြောခဲ့ ဖရာဘာကြောင့်ဖရာဖြစ်ပါလိမ့်မလဲလို့မေးတော့ဒကာဓမ္မတွေအဖြေထွက်တာဘုရားဘလို့ကြောင့်ဖရာဖြစ်ဝိပလာကြောင့်ဖရာအဲ့ဒါကသူဖရာဖြစ်တဲ့နေရာကိုပြောတာဖရာဖြစ်ကြောင်းကဘလို့ကြောင့်ဖြစ်တာဖရာဖြစ်ကြောင်းသူ့နေရာမရဏသူကြော်ကျင်တာနဲ့ဖရာအလုပ်လုပ်တာရှင်းမလားရှင်းပါဘူးသူ့နေရာမရဏကိုသူကြော်လွှားကျင်တာနဲ့ဖရာဖြစ်ကို ကျိုးစားဒါဖြင့်ဘုရားဖြစ်ကိုကျိုးစားခြင်းအကြောင်းဘာလို့လဲဘုရားမရဏဘုရားကျွေးရှင်းရှင်းပါအားလုံးနေရာဓမ္မတွေရှင်းပါရှင်းမသေးဘူးလားရှင်းပါအဘယ်လိုများရှင်းပါလဲဘုရားဘုရားမရဏအကြောင်းဘုရားဖြစ်ပါဘုရားဖြစ်ဘုရားမရဏအကြောင်းရင်ခံပြီးဘုရားဖြစ်တာဗာရမီ 7 ပါးပြန်ဆုံးစေကြောင့်ဘုရားဖြစ်တာဒီနောက်မှာပါသူ့ကိုယ်သူတွေးလိုက်တဲ့အခါမှာကိစ္စမတအရန်လောကောဇာတိဇေယတိမေယတိဥပပစ္စတိ ဆိုပြီးဒီကလာတွေ့လိုက်လောကကြီးထဲမှာကြည့်ရတာပင်ပန်းလိုက်တာအိုလိုက်သေးလိုက်အိုလိုက်သေးလိုက်နဲ့ဒါတွေပဲတော့မှကျွတ်နိုင်ပါမလို့ဆိုတော့အော်မဲ့ညာဖူညာရမှာဒါကျွတ်မှာပဲမဲ့ညာဖူညာကျိုးစားမှာပဲဆိုတော့အဲ့ဒီခါကျမှမဲ့ညာဖူညာရလုတ်ရှင်တဲ့ဖရာလုတ်ရှင်တဲ့စိတ်ကနောက်မှာပေါ်လာ တဘောကြဖရာဖြစ်ခြင်းတဲ့စိတ်ကအရင်ပေါ်လာနောက်မှာနောက်မှာပါဘာမြင်လို့ပေါ်ပါလိမ့်ဖရာဖြစ်ပါဘူးအဲ့ဒါကအင်္ဂုတ္တပါဠိတော်မှာသူကိုယ်တိုင်ဟောတာမှန်ပါပါဒါကြွေပေါ်လာပေါ်ပါအဲ့တော့ဂရမတွေလည်းအခုဘုန်းကြီးကစပြီးဟောလိုက်တယ်ဂရမရဏဘာသစ္စာတဲ့ဂရမတိကဖရာဂမဘုရားဆိုတာဗါလဲဂရမရဏဘာသစ္စာ ကံကြီးကြောင့်ဒုက္ခရောက်နေတာမှန်ပါပါဒါဖြင့်ကာမဘဝကြောင့်ဆိုတော့ဘဝပြည့်စရာမှန်ပါပါ
Zadi. Dilo sero bawa ga tamuriya desa. Zadi ga. Duka. Bawa la. Bawa. Bawa ga. Zadi ga. Duka. Nau jong bian jui lo ma si bai ga de kong dukha phit la de ga jui. Emana bodhan la bi no. Tari dhava tari dhava tari dhava kama bawa ga ba desa. Zadi ga. Era jao khaya ga. Zadi bi dukha desa sero tu thau ho la. Siam la. Zadi bi dukha desa sero bu thau ho la ba le. Kama bawa su le taya thau ho la. Siam la. Zadi bi dukha desa sero ba le. Kama bawa jao zadi phit da. Kama bawa ga ba desa. Zadi ga dukha. Siam la. Da phin Ewa metata kevalata dhukha khandata sara dhukha su jiva kwa sara bola. Bola devula. Dabhyan kaya gama jiga manoga ni. Dekarama di bongwa tamda lukte kaya gama jiga manoga. Abweyam jomphe de kaya gama jiga manoga sura kandungwa jau. Kama bua bishya. Bhoja. Kami dabhyan dekarama ru. Lepte shya jamdu da doro chivi no. Jadi. Kama bua bega lava le malelo, me gong choku, malu. Me gong choku lai de kajara, kama bua bega lava le. Ubaranga la. Dabien, dega juero yopa, ubaranga bishya. Kama bua. Pavoso le, kama bua mshibula. Ke poso le, ubaranga bishya. Pavoja. Ubaranga kamshita. Siamala. Kamiyaro yo nera lega. Babu, Mati Babu. Guru Devila. And Swellan look, Kandi Atuja. Kandi Ajulu, Nabua, Swellan look, Kandi Atuja. The Vaja. Kandi Nabua, Swellan, Kandi Atuja. Kandi Ajulu, Nabua, Zadimia. Yaru Udinam, you want to. Shemla. And Nabua, Sudan, Poku, Mia. Toka, this is a Naku, Lujan. เสียมาละอะไรบาดิสารบาดิสารดิกรรมอะไรกันเนี่ยทำอะไรจ๊อบาดิสารนับยันส่วนเสียไปไงทุกข์ดิสารจีเน่เดี๋ยวได้บอกละบอกไปเดี๋ยวจะรู้บอกละเอ็งจะเดี๋ยวจะชาจีโนเอ็งจะเราอาจารย์เรามีอะไรจะมีกูมองมาเพื่อจะไม่ช่วยเด็กอะไรเพื่อจะดีรู้กูชาจีเนี่ยมา โอ้ทุกข์ขันธ์ทุกข์ทิศาสุจีวาลาสุรปอละเชื่อมั้ยล่ะเชื่อมั้ยกายดาเป็นอุปาทานดีดีการะมารุเบกะลาละเชื่อมั้ยเนาะอุปาทานเบกะลาละเนาะดาเป็นตนาจองบาผิดอุปาทานตนาก็บาทิศาผิดอุปาทานก็บาทิศาครับอ่าเดี๋ยวก็ไต่ตัวเนี่ยใจดาเป็นเนี่ยเนี่ยต้องเลิศสิดุขะฤทธิ์ ก็มีดาเพียงเอวเมตตาเกวลตาทุกข์ขันธ์ตาสรังบ่ดีครับเดี๋ยวจะเทศน์สั้นๆก็มีดาเพียงการะมารุทิฏฐนาเวกะลาบาลิมรุนุเมกวนทุบบ่าวเวทนากะล่ะดาเพียงเวทนากะสมุทัยติสสะตัณหากะทุกขะตัณหาจองทุกข์ตัณหาดีเพียงเพชิเพชิเลยเราจองทุกข์ติสสะเว้ ตบอจ้ะดาปริธรรมมีธรรมะบาลีโดตันยุบาลีโดนี่มาดีใจมากจ้าพิเศษงอไก่ไปเวรนาชอบบาผิดดาเพียงจ้องไปแล้วก็สมุทัยติสสะผิดดากะทุกข์ติสสะเชื่อมั้ยล่ะดาเพียงสการะมะฤาชื่อตัวบาอุติสสะที่เวรนาเบิกะลาบาลีมะโลมะตะมะตะ 6 นิ้วกะลาเด้อ ตบอจ้ะภัตตะปิเสยวิสุทธิ์ดาเพียงปิเสยปาระกะบาติสสารังสมุทัยปาระกะเวทนากะทุกขะเชื่อมั้ยล่ะเชื่อมั้ยดาเพียงสกะไตติ 2 3 ฟาโดดีได้มั้ยล่ะดาเพียงสการะมะรู้ดิตะละยนะกะบาติสสา
ဘယ်ကလာရတဲ့နာယုတ်ကလာတယ်တော့အော်နာယုတ်ရှိလို့မျက်စိနာနာကောင်းကိုစိတ်ဆိုတဲ့သာလာရဏလာတာမှန်ပါဘူးရှင်းမလားဒါပြင်ဓမ္မတို့ဒီနာယုတ်ကဘယ်ကလာပါလိမ့်မလို့ဝိညာဉ်ပါဘူးအော်ပရိသေရေနေမိလို့မှန်ပါဘူးပရိသေရေဝိညာဉ်ပရိသေရေနေမိလို့ဘာပေါ်လာဝိညာဉ်ပါဘူးဒါပြင်ဝိညာဏပစ္စယာနာမရူပံရှင်းမလားဝိညာဉ်ကဘာသစ္စာဝိညာဉ်ပါဘူးနာယုတ်ကမှန်ပါဘူးပေါ်ပါလားမှန်ပ
ဒီဝိညာဉ်ပဲကလာပါလိမ့်မလဲလို့မေးခွန်းထုတ်တယ်။သင်္ခါရဆိုတဲ့ကာသင်္ခါရဝစီသင်္ခါရစိတ္တသင်္ခါရသဘောကျပါလား။ဒီကလာတာပဲ။ဒါဖြင့်သင်္ခါရကသင်္ခါရဖြစ်เสียဝိညာဏဆိုတာပေါ်ပါလား။သင်္ခါရကဝိညာဏ။ဒါဖြင့်ဝိညာဉ်ဒုက္ခသစ္စာဖြစ်တာမှတ်ခဲ့စမ်းတော့ ဒီသင်္ခါရဘယ်ကလာပါလိမ့်မလို့ဒါဖြင့်အဝိဇ္ဇာကဘာသစ္စာတော့သမုဒိယသစ္စာသင်္ခါရ၃ခုကဒုက္ခသစ္စာ။ကောင်းပြီ။ဘဝဝေဖန်ကြသို့တော့ဒီဓာတိ၊ဒရာ၊မရဏ၊ဘယ်ဘဝပါလဲ။ရှင်းပြီနော်။အဝိဇ္ဇာသင်္ခါရကဘယ်ဘဝပါလဲ။ ဒါဖြင့်ယခုခင်ဗျားတို့ခန္ဓာထဲမှာတဲ့ပရိစ္ဆေသမုပ္ပါဘယ်နှမျိုးရှိသလိုရှိနေပါဗျာ။နေရကြိုက်။ဟောတာကြလာလို့အဖို့တန်လာတာနော်။တေဝိညာဉ်နာယုတ်သာလနာဖသဝေဒနာတဏှာဥပါဒံကံ။ဒါတကားကျွဲတော့ယခုဘုရား။ခန္ဓာပါဗျာ။ယခုဘုရားဒါလေးလက်ဖြင့်နေတာပဲ။ရိမ့်မိမလား။ရိမ့်ပါဗျာ။ဘာပါပါလဲရည်ကြစမ်းဝိညာဉ်။ เอ้ไอ้ห่านี่ดิเบบัวบาดิชิญမျိုးบ่ครับดาဖြင့်အခုတရားနာနေတဲ့ဒကာဓမ္မတွေမှာပရိစ္ဆေသမုပ္ပါဘယ်နှမျိုးရှိသလိုရှင်မျိုးရှိနေဒကာသိုက်နော်ရှင်မျိုးမရှိနေတရားနာနေအိမ်ပြန်တော့ရှင်မျိုးပေါ့ဗျာဟုတ်လားတရားနာနေတုံတရားအားထုတ်နေတုံဘယ်နှမျိုးတဲ့ဝိညာဉ်နာယုတ်ပလာနာဖသ เวทนาจักมีตบอดจักครับดาဖြင့်ดกาธรรมတို့ဒီတဲ့တရားနာနေတဲ့အခိုက်ကြံတော့ဒီနေရာမှာတရားနာတဲ့သရာပညာတွေဝင်တယ်ပါပါအထုတ်ပြန်တော့မဲ့ခင်ဝင်တယ်တဘောကြပါပါဒါဖြင့်တရားနာနေတဲ့အခိုက်တမှာပရိစ္ဆေသမုပ္ပါဘယ်နှမျိုးဖြစ်သလဲပါပါဒါဖြင့်ဒီဒုက္ခသစ္စာဖြစ်တယ်ဒီဒုက္ခသစ္စာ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  ဘုန်းကြီးဒုက္ခသစ္စာပရိစ္ဆေသမုပ္ပါဘယ်နှမျိုးဖြစ်သလဲ။ရည်စမ်းပါဦး။ဝိညာဉ်ရဲ့ပါဒ။အဲ့ဒါပဲ။ဒါတရားနာနေလို့။တရားမနာတော့ပါဘူးခင်ဗျာ။တရားနာနေတဲ့ဒီမှာနားလေးနဲ့ဝင်းထဲမှာကတရားကျွဲတော့တရားနာနေတဲ့ဆိုတော့သရာယုံကြည်လို့။ဒါသရာပညာတွေဝရိယတွေမပါဘူးလား။အဲ့မဲ့ခင်တွေဝင်းတယ်တရားနာတော့။ တော်ကြအဲ့ဒါကြောင့်တဏှာဥပါဒံကံဆိုတာပါသေးရဲ့ပါပါပါအင်းတရားနာနေရင်ဒါဖြင့်ပရိစ္ဆေသမုပ္ပါဘယ်နှမျိုးဖြစ်ပါလဲငါမျိုးဖြစ်၍ဒကာဓမ္မတို့ငါမျိုးဖြစ်ပြီးဒကာလာငါမျိုးပယ်လိုက်မှန်ပါဘူးတဏှာဥပါဒံကံမပယ်ဘူးလားပယ်ပါဘူးနောက်လာလမ်းဖြစ်တယ်ဓာတိသရမရဏဟုတ်ပယ်ပါဘူးအင်းတရားနာနေလိုက်တော့ တရားထုတ်နေလိုက်တော့ဒကာဓမ္မတွေဒီတဲ့ပယ်လိုက်တဲ့တရားတွေကိုပေါ်လာပေါ်လာပါဘူးပေါ်လာသေးဘူးလားပေါ်ပါဘူးဘယ်လိုလိုပါလဲတဏှာအေးတဏှာဥပါဒံကမ္မံဇာတိသရမရဏဒကာကျွေးပို့သေးဘူးပေါ်ပါဘူးသူများပြောလာဗျာဟုတ်ကဲ့ကိုတို့ပဲဆိုတာဒကာဓမ္မတွေရှင်းမလားရှင်းပါဘူးတရားနာနေတဲ့မဲ့ခင်လေးညှက်နေလို့ ထုံးစံတိုင်းသားနဲ့သမီးနဲ့အထယ်နဲ့အယောင်းနဲ့အဝယ်နဲ့ဆိုလို့ရှိရင်ဖြင့်ပရိစ္ဆေသမုပ္ပါပြစ္ဆုတ်ပံဘောကဘယ်နှမျိုးဖြစ်ပြစ္ဆုတ်ပံဘော
Yizamau, Wayne. အမ္မလေးတကယ်ကြောရကြောက်ဖြစ်ကောင်းပါလားမလားဒကာရမတို့ခမရတို့ဖြစ်တရားမျိုးကိုမနာရဘူးဆိုရင်ဒီကြောင့်ဒုသွားနေတယ်လို့မသိဘူးသိကိုသိသေးရဲ့မသိပါဘူးအခုတော့ပြင်ဒကာရမတွေအင်းတရားမနာတရားအမထုတ်လို့ရှင်းပြင်တနေ့ဒီဝိညာဉ်နာယုတ်တလာနာဖတ်တာဝေဒနာတဏှာဥပါဒံကံပေါင်းဒကာကျော်ဘယ်လောက်ဖြစ်မယ်ရှင်မရှိပါဘူး မေးမတတ်အောင်ဖြစ်နေတော့ဒီကံတွေကလည်းအကုသို့ကံတွေဖြစ်နေပြန်တော့ဇာတိဇရာမရဏဘောင်နောက်ဘလောက်ရမလဲလို့မေးခွန်းထုတ်ရင်ဘယ်နဲ့ဖြေကြလဲဟာဒါဖြင့်တကယ်ကျလုံရင်လုံပြတကယ်ဆိုင်လုံရင်လုံတော့မှန်ပါပါဘုရားသနာလုံလုံရင်လုံပါမှန်ပါပါမလုံလို့ဒကာရမတွေထုံးစံတိုင်းပဲတပည့်တော်တို့ဖြင့်လူတံပေကံပေဒီကလာသီလလေးစောက်တည်နေပါတော့မယ်ဆိုရင်ဖြင့် ကူးတော်မရဘူးလို့တော့မဟုတ်ပရိသတ်သမုပ္ပါမပြတ်ဘူးဟဲ့ခေါ်ရပါပါဗျာပြတ်ကြလားမပြတ်ပါဘူးသူများပြောလားမျက်မြင်လားမျက်မြင်ပါဗျာဒါဖြင့်ဒကာရမတို့ခွဲကြပါစို့တဲ့ဝိပဿနာအားထုတ်တဲ့ပုဂ္ဂိုလ်များမှာတဲ့ဘယ်လိုကျိုးရှိပါလိမ့်မလဲလို့ဒကာသိတို့ဒကာမိဥလာဘုရားမေခွန်းထုတ်လို့ရှင်းဖြင့်ဟောဒီကအတိတ်ဘဝ ဝိညာဉ်နဲ့သင်္ခါရကပြိစ္ဆုတ်ပါဘုရားဝိညာဉ်နာယုတ်ကလာနာဖသဝေဒနာကပြိစ္ဆုတ်ပါဘုရားပြိစ္ဆုတ်ပါဘုရားပဲတဏှာဥပါဒံကံတွေကောပြိစ္ဆုတ်ပါဘုရားပဲထို့သောအကြောင်းဖြစ်နေအနာကအကြောင်းဘဝတော့ပြိစ္ဆုတ်ပါဘုရားပြိစ္ဆုတ်ပါဘုရားအကြောင်းကတော့ပြိစ္ဆုတ်ပါဘုရားဒီအနာကဓာရီအကျိုးပေးမဲ့အကြောင်းဖြစ်ဝိညာဉ်နာယုတ် ဒီဇာတိဇရာမရဏလာခြင်းအကြောင်းမဖြစ်ဘူးလားဖြစ်ပါဘူးဒါကြောင့်ဘဝကတော့ပြစ်စုံပံဘဝပါပဲတဲ့ယခုဘဝပါပဲတဲ့ထို့တော်သူအကြောင်းဆိုတဲ့တရားဖြစ်နေသောကြောင့်အနာဂတ်ကိုအကျိုးပေးမယ်မပေးဘူးမပေးပါဘူးဒါဖြင့်အနာဂတ်အကြောင်းကဘယ်နှခုလုံးမေးရင်ဟောရှင်းမလားအင်းဒကာရမတို့ဒီကနေပြီးပြိုးတော်မှု ဒကာကျွေးဒီဘက်ကလာတာပေါ့ဒီအနာဂတ်ဘဝလာတာဒီကမပြိုးတော့ရင်လာပါဘူးလာပါမလားလာပါဘူးကြက်ကြက်စဉ်းစားပါကြက်ကြက်စဉ်းစားပါဒီကနေပြီးဒီကာလမပြိုးတော့ဘူးဆိုလို့ရှိရင်ဖြင့်မဟုတ်ဒကာရမတွေဝင်ခွင့်မယူတော့ဘူးဝိပဿနာမဝင်ခွင့်မယူဘူးလောကုတ္တရာမဝင်ခွင့်မယူတော့ဘူးဆိုရင်ဖြင့်ခမရတို့ပြစ်စုံပံဘဝကနေပြီးဒီကာလဒကာရမတွေအနာဂတ်အကြောင်းတွေမလုပ်ဘူးလား သေးရှာမယ်နဲ့ဘာအကျိုးတွေရလဲအနာဂအနာဂအကျိုးမရဘူးဗျအကျိုးဆိုတာကဇာတိဇရာမရဏမရဘူးအင်းဒါဖြင့်ဒကာရမတို့တရားလဲအာမထုတ်တရားလဲမနာတဲ့ပုဂ္ဂိုလ်တွေဒီဘာတွေများလုံနေကြုံဆိုတာပေါ်ဗလားပေါ်ပါဘာတွေလုံနေပါလဲအနာဂအကြောင်းတွေလုံဟာဘာတွေများလုံနေကြပါလဲ ဘာဖြစ်လို့ဒီနာကအကြောင်းတွေလုံနေရတာတုံးလို့မေခွန်ထုတ်လို့ရှင်းတပည့်တော်တို့နောက်ဘုရားဟုတ်လားဒုက္ခသစ္စာနဲ့အိုးစားကွဲမှာဆိုလို့ဗျာရှင်းမလားဘယ်လိုလျှောက်ကြမလဲဒုက္ခသစ္စာကိုရှင်းမလားအောင်ငယ်ပေါင်းဖြစ်နေလို့လားမမေးတယ်မို့လားရှင်းမလားအဲ့တော့ခင်ဗျားတို့ဒီလိုတရားထူးဒကာကျော်မသိရရင် ကျွတ်တော့ဘာဖြစ်စီတုံးပြပြောချင်ပြောမှန်ပါဘူးအခုတော့ပြောဖို့လိုသေးလားလိုပါဘူးဝိပဿနာမှဒီကြားမဝင်လိုက်တော့ဘူးဆိုရင်ဖြင့်အနာဂတ်အကြောင်းတုံးမှုပြတ်သေးရဲ့မပြတ်ပါဘူးပေါ်ကြပေါ်ပါဘူးအဲ့ဒါကြောင့်ဒကာရမတို့သီလလေးတော့ဒါနာလေးတော့နဲ့သင်္တိန်မနေလိုက်ပါနဲ့ဆိုတာကိုအရေးကြီးဟောပါမှန်ပါပါဗတိစ္စသမုပ္ပါမပြတ်ရှင်းမလားကောင်းပြီသီလရဲမှာကပညာက ဒီဝိဇ္ဇာဆိုတဲ့ပညာဒီကားလို့ရှင်ကမ္မတက္ကတပညာလောက်တင်ပါနေအဝိဇ္ဇာကိုချုပ်အောင်လုပ်နိုင်တဲ့ပညာကမပါပါဘူးအဲ့ဒါကြောင့်ပရိစ္ဆေသမုပ္ပါမပြတ်ပါဘူးသဘောကျလားဒါဖြင့်ဒကာရမတို့အနာဂတ်အကြောင်းကဘယ်နှခုပါလဲအနာဂတ်အကြောင်း၃ခုဒီကားလို့ရှင်ဖြင့်မလုပ်တော့ပါဘူးလို့ဗဇက်ကပြောလို့မရဘူးအနာဂတ်အကြောင်း၃ခုရှေ့နာက ဒကာသက်ရေမဲ့ဝင်မှမှန်ပါပါသဘောကျမဲ့ဝင်မှအနာဂတ်အကြောင်းသုံးခုမလုပ်ဘူးဆိုတာသေချာမှန်တယ်မှန်ပါပါမဲ့ဝင်တော့
Maman leva, vous aurez pas la ja. Eh, Damania, il a regagé là. Vous dites, c'est quand même un autre, un état du Canada, un rané, pas maman, vous dites ça. Jacques, ma piafou, Jacques là. Ma piafa, vous regardez à ma revue, j'ai ma pa. Era kami ada pemainnya siapa langsung ni lo siapa ni si tu lo pak siapa bela kira kira siapa siapa mandui lo siapa siapa mandui lo oh lupa lupa pemain bi kira apa dari dah bunyi bal macam mana emang najab siapa kau ni kira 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 maru di lo beri satu muka jigo di lo siapa Dilo tidak ada, yang yang tidak. Dilo tidak ada, asyik lagi. Yang yang tidak, duka tidak ada. Asyik lagi tidak, pemuria tidak ada. Yang yang tidak, asyik lagi tidak. Madawa, yang yang tidak, asyik lagi tidak. Kacau, wajah biasa saja, biasa apa lah, biasa saja kacau. Awei jadi siapa? Si kakak. Ah, siapa lagi dia? Eh lo, ajaung tak mudi ya, mesti ura. Sekarang ajaung yang dia dek kaji lo izin pih. Ajaung yang dia marah nak bade sahur. Zadi ka? Kaj zadi ka bade sahur? Eh, kanga? Di lo, bade sahur dia. Eh, ajaung yang dia, jukah desa dia. Siapa lagi dia? Boleh, jika belum yang tidak baru, asyik lagi tidak. Eh, jadi kalau benihaga, wilanet dan najama, payah punya, mel siapa punya, boleh. Wilanet dan najama, kau dah bantu dia, eh. Boleh, wilanet dan najama, mereka naga yang nak siapa, eh. Dulu, di jalan mah, betul lu siap, kau dah bantu mereka naga siapa. Siapa yang dah tiri? Mereka desa tiri. Oh, di ni agak pelu siapin, di ni amang mepol siapin. Tapi apa dia lu tiri ada? Mereka desa tiri. Tahu aja. Eh, wilanana dan aja mepol mac domelu sudah agak bahasa tiri. Wilanana dan aja me kima me atau ma di ni ane upah dan aju malu tiri, berde sa tiri. Di ni ada mega desa, di ni ada lagi yang lebih cincin. Di bawah hari, kong show dia lu mesti ura. Eh, lagi apa dia? Ni orang desa dia. Toro foda. Toro go foda mereka ramar. Video dia ura. Desa berapa dia? Yang biolai mereka, yang biolai mereka ramar. Padahal desa tu muka biang biang dia, bah desa dia. Asyik yang lain dia. Tuh dah siapa pun dia cebir. Wenana dan aja payah sih orang lu, kau dah pandi orang lu lu. Surat dijarah metuan lagi lu jual apa? Eh lu metuan lagi tu, metuan mah ya melu tiri, bade sahdi. Metuan lagi di negara ini dia berdua dia tuar. Di bawah kau ni apa dia lama tiri, tenaga orang kampung. Hola, jadi jangan marah nari, mesti apa pula? Erari, jadi erari, coba mesti apa? Erari, bade sahdi. Ni orang bade sahdi je, sura. Sekarang juga tiri orang tu. Siapa la? Kalau mari tiri orang sura boja. Jaja senjata bade ni tu lah, sekarang tiri la. Yang dia ambil ada, yang dia ambil. Asyik yang lain tiri. Beni aman metaya melati, mereka desa tiri. Kami ada beni aman metaya melu mesti punya kuga. Jika ada beni aman metaya malam, wenana dan aja aman metaya bisu melu suali melu tiri agak bahdi lah. Eri metaya melu si yang baris cukup aduh. Soalat tenang, kah? Baris itu, air cuka dia kan, bahdi lah, siam lah. Tapi yang wilanah itu naja, macamaya, macamubi, macam yang lom nih nepa budi, macam desa, wonde ya. Kau jom ya bula. Wilanah itu naja mah, di ni agak siwa mahvel tiri dari, mana siwa mahvel sura, mesti jauh lah. Di jalan mahwe mah ni aja mahvel sura di.
တကယ်လဲဝင်အောင်အားထုတ်လိုက်တဲ့ပုဂ္ဂိုလ်မှာဖြစ်ပြမြန်အားထုတ်တဲ့ပုဂ္ဂိုလ်မှာမတ်မွယ်ဘူးလားဖြစ်ပါဘူးအဲ့ဒီမဲ့ဘာသစ္စာတကယ်ပါဘူးဒီမဲ့ဝင်လာတော့ချုပ်သွားတယ်တရားတွေမသိဘူးလားသိပါဘူးဘယ်ကစချုပ်ပါလိမ့်ဆန္ဒပါဘူးအဲ့ဒီချုပ်သွားတာတွေကဘာသစ္စာဘောလား นิยอระทิสสะนิพพานဆိုတာဒီခမရတို့ယခုအားထုတ်ရင်ယခုနိဗ္ဗာန်ရတယ်မဲခင်၅ပါးနဲ့ပြည့်စုံတဲ့ယခုခဏနိယောရနိဗ္ဗာန်ရပါတယ်ရှင်းပါပြည့်စုံအားထုတ်ရင်ပေသေးရှားကြသောတာပတ္တိမဲ့မြင်တဲ့နိဗ္ဗာန်သေးရှားရတာပဲမရပဲဘူးလားရှင်းမလားဒါဖြင့်နိဗ္ဗာန်ကိုရှားခြင်းလို့ရှိရင်ဒကာရမတို့ခန္ဓာကိုယ်ထဲမှာရှားနိဗ္ဗာန်ရှားခြင်းပဲရှား ခန္ဓာကိုယ်ထဲမှာရှားနိဗ္ဗာန်ရှားခြင်းပဲရှားခန္ဓာကိုယ်ဆိုတာပရိစ္ဆေသမုပ္ပါဘယ်လိုမျိုးရှိခန္ဓာမျိုးပဲတေချာစဉ်းစားတာမဟုတ်ဘူးခန္ဓာကိုယ်ဆိုတာပရိစ္ဆေသမုပ္ပါဘယ်လိုမျိုးတော့ပြိစုပ္ပံခန္ဓာလေးအနာရခန္ဓာကိုယ်မှမရှိဘဲနဲ့သွားရှားနေအတိတ်ခန္ဓာသွားရှားနေလေအဘို့ဘို့ကိုယ်ရှိရလားရှိပါဘူးကိုယ်ရှိတာဘယ်နှပါးရှိရှိပါဘူးအဲအဲ့ဒီရှင်းပါတဲ့မှာတ
ဒီလိုကျွန်းသွားပြီးဒီကလာမရှာပါနဲ့မှန်ပါဘူးအိန္ဒိယသွားပြီးဖယားဘုရင်နိဗ္ဗာန်ရလိမ့်မယ်လို့မရှာပါနဲ့မှန်ပါဘူးဘယ်ရှာရလဲခန္ဓာကိုယ်တလာမြလောက်တော့ခန္ဓာကိုယ်တွေရှာရှင်းမလားဒါဖြင့်ဟိုမှာအတိုင်းဥပါတိတော့မာရောဟိတ္တနတ္တကိုဟောတာကတလာမြလောက်တော့ခန္ဓာကိုယ်တွေရှာရဟောတယ်ဘုန်းကြီးကဒကာဓမ္မတွေရှင်းမြင့်မြင့်ပြသည်ဖြစ်လေတော့ဒီရှင်းမျိုးတွေရှာ ရှင်းမလားနိဗ္ဗာန်ရှာခြင်းဘယ်ထဲရှာခင်များတို့ခန္ဓာထဲရှာတာဒါခင်များတို့ခန္ဓာခင်များတို့ကိုဝိညာဉ်စိတ်ကောမရှိဘူးလားနာယုတ်ရှိပါဘူးသာလာယနာရှိပါဘူးသကုသောတခန္ဓာရှိပါကာယမနမရှိဘူးလားရှိပါဘူးဟုတ်သဝေဒနာရှိပါဘူးမရှိဘူးလားအဲတဏှာဥပါဒံကံဆိုတော့ဒါခန္ဓာကိုယ်ဖြစ်ကြရောမှန်ပါဘူးပြစ္ဆုတ်ပံခန္ဓာဖြစ်သေးဘူးလားအဲဒီပြစ္ဆုတ်ပံခန္ဓာထဲမှာနိဗ္ဗာန်ရှိပါ ရှိမရှိတွေ့ကြည့်လိုက်ဒီထက်မဲ့သွန်းလိုက်ဝေဒနာတဏှာကြောင့်မဲ့သွန်းလိုက်သွန်းလိုက်တော့ကိုဝေဒနာနဲ့တဏှာကြောင့်မဲ့သွန်းလိုက်တော့ရှေ့ဘင်္ဂါတွေဖြစ်ဖြစ်ရှုပ်လိုက်ဖြစ်ဖြစ်ရှုပ်လိုက်တော့သူတို့ကဖြစ်ဖြစ်ဆိုတော့ဒီကမဲ့မဖြစ်ဘူးလားဖြစ်ပါဘူးဒီကမဲ့ဖြစ်တော့ကိုဒီဘက်ကဘာတွေချုပ်တော့တဏှာဥပါဒံကံနဲ့မချုပ်ဘူးလားချုပ်ပါဘူးတဏှာဥပါဒံကံချုပ
ตะเนนิพพานอเวก็ชาเนี่ยล้วล่ะบ่ครับบริเลยเป็นซอชาไปเมลุชาได้บ่กว่าเบรอด้วยมาแล้วครับบ่รู้มาด้วยเนาะคันธาเรศีดาคันธาเรศีอย่างเนาะบริยาคันธาเลยเป็นมาด้วยครับเลยเป็นมาได้บังชื่อนี่แล้วสอเลยเป็นโหเป้ไม่ชามีอยู่เบ้สิชาเองเนาะตะกายจะดีลูกว่าท้องตอกไปอยู่ล่ะขึ้นมาแล้วด้วยเสียเนี่ยเลยอ่ะชาเพียงนิพพานชาเองเป็นเนี่ยมาด้วยอ่ะ ญาติวิญญาณก็ผิดๆอยู่ๆนายกก็ผิดๆบาละนะก็ผิดๆพระก็ผิดๆเวทนาก็ผิดๆผิดๆอยู่แล้วตัวก็ผิดไม่ผิดครับไม่ผิดก็ดีบักกะนี่ก็ไม่ชุบพูล่ะชุบกว่าแล้วตนาชุบตาแล้วนิพพานอุปาทานชุบตานิพพานก็ไม่ชุบตานิพพานดีหน้าดิมาครับดีตนาหน้าก็ขันธ์กูเด้ดิเบญญาณสิบาละขันธ์ ท่านนักการะมาเนี่ยนิพพานโลจนะโหชาดีชาเนี่ยชาเลยไม่ด้วยล่ะตบอดจ้ะล่ะนิพพานขะเหมียวได้ชาได้ป่ะล่ะชาได้เบ้เด้ชาตะลาเหมียเราก็ขันธ์กูได้ชาตะลาเหมียเราก็ขันธ์กูได้มาปริศาสมุขว่าเพิ่นမျိုးสิเอริเทชาเชื่อมะล่ะนิพพานชาได้ป่ะล่ะเอ็นดาบุญจีก็จําบังฮ้อดาล่ะตะกาจวยหอยตะนัสสาก็เมลุพะย่าก็ผีดาล่ะ เออไรแต่นัสสาดีกาลุสุริชินตันเตยอะซ้องหมู่ชาไล่แก่อุสาดีเด้กะบาดิจ่อๆๆๆวิชาละตู่ซะเปิ่แก่เด้ตันเตยอะซ้องหมู่ตู่ตบะจ่ะตันเตยอะซ้องหมู่อะกุรอขันธ์ญาติอะตันตระโกเปียขันธ์ญาติอะตันตระเสือดีตันตระอะซ้องหมู่
young guardian of the champion, Dinia Mabon, Lola, she got at home. Masomula, Dinia Mabon, the now, choke it. What a gamble, God, I didn't tell you, she's telling me. Then, Diga Mari, the Nani Yoro Nibana. Hola, Gani Yoro, what a Nani Yoro. Never, and they are seen it all. Oh, Dinia Shama, Goku, I shall win. Bola, where's Yama, Rumia? Hanagureja, Gola Negula Mare, Editor Lanesha. But is that all right, Lubian, by Muresha? Simuresha, I go. Oh, Nam Yoga, who button I shoot, be the gala. Nam Yoga, who button I shoot here? Roger, Mecca, shoot her. ชื่ออะไรนี่นะเนี่ยตนายอุปาทานเอากายังไม่ชุบเลยตนาตมุริยะทิสสาเลยชุบอุปาทานตมุริยะทิสสาเอ๊ะกานิวิกาชุบอ่ะเอ๊ะทุกขทิสสานี่ตมุริยะทิสสานี่กูไม่ชุบล่ะถ้าเป็นสกาธรรมะรู้ดิเบิดชาจะบ่แม้นิพพานเท่าไหร่ซะตะลาญาก็พอล่ะเนี่ยกูล่ะนี่เป็นตะลาญาสิเลยจ้ะเอ้ยเทศะ ปริญญาโลวะโลတော့เป็นမျိုးတယ်ရှင်မျိုးတယ်ရှားတယ်ရှင်မျိုးတယ်မှာပဲဆရာဘုန်းကြီးပေးတယ်မဲ့နဲ့သွန်းလာမဲ့နဲ့သွန်းလိုက်တော့ဒီဘက်ကဒုက္ခသစ္စာရှင်ဘယ်ရှုခန္ဓာတွေကရှုတယ်ညာကဒီဘက်ကတင်းနှစ်ချုပ်တာကရှင်အဲသမုဒိယချုပ်တာဒီဘက်ကကံလေးချုပ်သွားတာကကံလေးဇာတိဇာမရဏလေးချုပ်သွားတာကဟောဒီဒီဟာရ ไปไปชาๆไปเนี่ยไม่ไปเลยล่ะญาณญาพอปอกจ้ะอ๋อๆอ่าถ้าเช่นตะกายจุยนิพพานชาได้ป่ะล่ะมันเป็นญาณก็นี่ชาแม้ชาได้ครับเอ๊ะชามาตะลาญาเราต้องขันธ์กูได้ชาแม้ชาได้ญาณก็เป็นญาณนี่ชาเวรณาเนี่ยตะนาญามาไม่ไม่เนี่ยชาได้ตะบอดจ้ะไม่เนี่ยชาได้တော့กูဒီဘက်ကိုမชาနဲ့ ဒီဘက်ဖြစ်ပြရှိတယ်ဒီဘက်ကဖြစ်ပြဒုက္ခသစ္စာရှုတာကဒီနှခုသေးတာကအခုညာအဲဒီကျိုးတွေပြသွားတာကဒါဖြင့်ဒီသေးတယ်ရှာဖို့ဒါဖြင့်ခင်ဗျားတို့ဒီကားလို့ဆင်းဘုရားနဲ့တောင်းပြလေဒီလေးများနဲ့တောင်းပြလေပြည့်စုံတိုင်းဒီရှာနေတိုင်းရှာနိဗ္ဗာန်သာရှာလို့ရှိရင်တော့ဖြင့်သေးသေးရှာကြမရဘူးဒါကြောင့်ပဲရှာမရ ကလာနာတော့ကန္နာကိုယ်လေးချပရိစ္ဆာသမုပ္ပါဒ်နဲ့စီစစ်လိုက်တဲ့အခါဘယ်ထဲကြာမလဲပရိစ္ဆာသမုပ္ပါဒ်နဲ့စီစစ်တဲ့အခါဘယ်ထဲကြာမလို့ပရိစ္ဆာသမုပ္ပါဒ်ရှင်မျိုးတွေမှာရှာတာလောင်တောင်တော်လောက်နေနဲ့ကိုရှာမယ်နေရာမှတ်ထားပါဘယ်နှမျိုးတွေကြာခင်ဗျားတို့ကန္နာဒီရှင်မျိုးတွေပုံများရှိသေးလားဒါဖြင့်ဒီရှင်မျိုးတွေရှာဟဲ့ဒီရှင်မျိုးတွေမှာဘယ်နေရာကနေထိုင်ချာ เวรณาณะตนาจะก็ทายชามายังมาดิเนี่ยทายไม่ชาเนอชาเนี่ยก็ล้วยนี่มาสู้อ่ะดิเนี่ยยิ้มมีมั้ยล่ะถ้าเป็นเนี่ยธรรมะก็นิพพานชายังเป็นเนี่ยชาจะมั้ยเอ๊ะนิพพานชาเลยขึ้นเพียงตะลาณะแล้วก็ขันธ์กูได้ชาๆนิพพานชาขึ้นชาเป็นเนี่ยก็ทายชา เวรณาณะตนาจะทายชาတော့ဘုနိဗ္ဗာန်ကိုအထူးရှာနေနဲ့ဟုတ်လားသူရှင်းတာကငါ့ကိုတခုခုဖြစ်ပြတာရှိလားနိဗ္ဗာန်အလိုလိုပေါ်လားဒါဖြင့်နိဗ္ဗာန်ဒီစုတော့နေရတာလားဟုတ်လားရှုတဲ့ပုဂ္ဂိုလ်မှာအလိုလိုပေါ်လာတာလားဒီဒီဘက်ကအနိစ္စာရှုစရာကအနိစ္စာရှုတာကမေက္ခာမေက္ခာသေတာကသမှုတရားပိုင်တာကနိရောဓဘာလို့ວ່າသေးတယ်ခင်ဗျာ ชื่อไล่จาเนี่ยปี้ก่อนเชี่ยมล่ะถ้าเป็นนิพพานชาเสียงเป็นชาจะมั้ยมันเป็นนิยาก็ชาจักเวรณาเนี่ยตนาจาก็ไถชาเวรณาเนี่ยตนาจาก็ไถปี้ดีกาล่ะนอกกูชามั้ยล่ะชื่อกูจี้มั้ยชื่อชื่อเป็ดจี้ดาเนี่ยชื่อใบก็ผิดเป็ดนอกใบก็แม่ฮอดล่ะพี่เราตุ๋นหนองน่ะก็เตรากะตมุริยา ဟုတ်လားဒီဘက်ကနေပြီးအကျိုးတွေမပေါ်လာတာကနိရောဓဆိုတော့အမတန်ရှင်းတယ်သဘောကျလားကျပါတော့မပိုင်သေးဘူးလားပိုင်ပါ
ถ้าที่เยซูเนี่ยมันไปဆိုတော့ก็ป้อล่ะครับป้อล่ะครับทุกปาฏิโรณเนี่ยก็ไก่ป่ะล่ะไก่ใช่ตะเป็ดลงดีชื่อก็ชาล่ะน่ะนิพพานชาลวินมาครับกูล่ะกูชาลวินนิพพานชาลวินเนี่ยธรรมะนี่ป้อป่ะล่ะป้อแพ้ชาจะมาโดมอย่างนั้นนะกูอินจะก็ลูกปฏิบุญสิโกล่ะเนี่ยกูต้านจะเอางากูอ่ะเป็นมาเยอะสิบาดิต้านสิ ตั้งจิตตั้งจิตได้ครับบรรลังชื่อมาเต็นเนาะเอ๊ะนี่เชียร์มาเลยลูกป่ะจ๊ะสิ้นซ้ําไม่ล่ะสิ้นซ้ําดลานะเราก็ขันธ์กูเนี่ยมาเลยเป็นเนี่ยก็นี่ไถ่ชาเวทนาเนี่ยตนาจาเนี่ยชาป่ะชาได้ครั้งจ้ะลูกชื่อนิพพานก็ชาอยู่ว่าไม่ปิสิล่ะอโลโลปอไม่ปิสิอโลโลปอเอ๊ะทุกชื่อไผ่ก็หากูตาผิดๆอยู่ไล่อ่ะอโลโลปอน่ะ เยอะมั้ยล่ะเนี่ยจ้ะแกเนี่ยจ้ะยะนี่ดีรินตัวจ้ะลูก